မင်္ဂလာပါခင်ဗျရေကုန်ခစ်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ဖေဖော်ဝါရီလ၁ရက်နေ့ဖြစ်တဲ့မနေ့ကမှာပြုလုံမဲ့တနိုင်ငံလုံးအတန်တိတ်တပိတ်မှာဈေးဆိုင်တွေပိတ်သိမ်းတာတွေမလုပ်ဖို့နဲ့စိုင်ပိတ်ရင်ထောင်ချပြစ်မယ်ဆိုပြီးတော့ပါစစ်တပ်နဲ့စီပင်ကလိုက်လံချိမ့်ချောက်နေပြန်နေဆိုပါတယ်ရှမ်းမီနယ်တောင်ပိုင်းကစီဆိုင်မြို့ရဲ့မြောက်ဘက်မှ
ကျွန်တော်တို့ရဲ့အလက်ငါးဆယ်လောက်ကိုသိန်းစီရရှိထားတယ်လို့ပီအန်အယ်လီကနေတရားဝင်ထုတ်ပြန်ထားတဲ့သတင်းပါပဲ။နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပြပါမယ်။အခုပြမဆုံးတင်ဆက်ပေးခြင်းသတင်းကတော့ဖေဖော်ဝါရီလတရနေ့ဖြစ်တဲ့မနေ့ပြန်ပြုတ်လုံးမဲ့တနိုင်ငံလုံးအတန်တိတ်တပိတ်မှာဈေးဆိုင်တွေပိတ်သိမ်းတာတွေမလုပ်ဖို့နဲ့စိုင်ပိတ်ရင်ထောင်ချပြစ်မယ်ဆိုပြီးတော့
စီပင်နဲ့စစ်သား၃လောက်ကလက်နက်တွေကင်ပြီးစိုင်မပိတ်ဖို့နဲ့စိုင်ပိတ်ရင်ထောင်ကြပြင်မဲ့ဆိုပြီးတော့ပြောသွားတဲ့အပြင်ဆိုင်ရှင်နာမည်နေရဲ့ဖုန်းနံပါတ်တွေလည်းတောင်းသွားသေးတယ်လို့ရန်ကုန်မြို့နယ်အမည်မဖော်လို့သူစိုင်ပန်းရှင်တဦးကပြောထားပါတယ်။အလားတူမန္တလေးမြို့မှာလည်းဈေးဆိုင်တချို့ကိုမနက်ပြန်ဖေဖော်ဝါရီလတရက်နေ့မှာစိုင်ပိတ်တာတွေမလုပ်ဖို့နဲ့စိုင်ပိတ်ရင်အရေးယူခ
ကျွန်တော်တို့ကတော့မနက်ဖြန်တနိုင်ငံလုံးပြုလုပ်မဲ့အတန်တိတ်သပိတ်ဟာယုံတွေစိုက်တွေပိတ်ဆရာမလို့ပဲပုံမှန်အတိုင်းယုံတဲ့စိုင်ဖွဲ့ပြီးမနက်စင်နာကြီးကနေညနေ၄နာရီအထိတာအပြင်းမထွက်ပဲနေပေးယုံလေးနဲ့ကဘာကဘာအတိမပြရတဲ့အတန်တိတ်သပိတ်မှာပြည်သူတွေအားလုံးပူပေါင်းပါဝင်နိုင်ပါတယ်လို့သပိတ်အင်အားစုတွေကနေတိုက်တွန်းထားပါတယ်ခင်ဗျာ တဖက်မှာတော့ရှမ်းမီနယ်တောင်ပိုင်းကစီဆိုင်မြို့ရဲ့မြောက်ဘက်မှာတိုက်ပွဲဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီဘက်ကအတုံးယုံသေးနေကြတယ်မသာအလောင်း90ဝန်းကျင်နဲ့လက်နက်အလက် 50 လောက်ကိုသိမ်းဆီရရှိခဲ့တယ်လို့ပအိုးမျိုးသားလူမျိုးရေးတပ်မတော် PNLA ကနေသတင်းထုတ်ပြန်ထားပါတယ်ဇန်နဝါရီလ3ရက်နေ့ဖြစ်တယ်မနေ့ကစီဆိုင်မြို့မြောက်ဘက်တနင်္လာမှာပအိုးမျိုးသားလူမျိုးရေးတပ်မတော် PNLA တပ်တွေကနေနေမြေရှင်းနေတဲ့အခါမှာတော့စစ်ကောင်စီဘက်ကအတုံးယုံသေးနေကြတယ်မသာအလောင်း 90 ဝန်းကျင်နဲ့လက်နက်အလက် 50 လောက်ကိုပါသိမ်းဆီရရှိခဲ့တယ်လို့ PNLA ကနေသတင်းထုတ်ပြန်ထားပါတယ်လက်ရှိမှာတော့ပအိုးမျိုးသားလူမျိုးရေးတပ်မတော် PNLA နဲ့တော်လန်ရေးတပ်တွေသိမ်းပိုက်ထိန်းချုပ်ထားတဲ့စီဆိုင်မြို့နဲ့ပအိုးဒေသတော်ဝိုက်ကိုအကြမ်းဖက်စစ်ကောင်စီတပ်နဲ့စစ်တပ်လက်အောက်ခံပြည်သူစစ်အဖွဲ့တွေကဘုံကျဲတိုက်ခိုက်တာတွေလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်တာတွေလုပ်နေတယ်လို့လည်းသိရပါတယ်ခင်ဗျာ တဖက်မှာလေတရုတ်နိုင်ငံကကြားဖြန့်အွန်လိုင်းလိန်လယ်မှုနဲ့ဆက်ဆက်ပြီးအလို့ရှိနေတဲ့ဝါလူမျိုးအရာရှိနှစ်ဦးကိုဝါတပ်ဖွဲ့ကဖန်ဝရန်ထုတ်ပြန်ပြီးတရုတ်မြန်မာနယ်စပ်တလျှောက်မှာကြော်ညာစာတွေကတ်ထားတယ်လို့သိရပါတယ်တရုတ်ကအလို့ရှိနေတဲ့ဝါပြည်နယ်ဆောက်လုပ်ရေးဌာနမှုပေါက်အိုက်ပန်းနဲ့မိုင်းလင်းခရိုင်မှုအိုက်ဟော့ဆိုသူတို့ကိုဝါတပ်ဖွဲ့ကထပ်မံဖန်ဝရန်ထုတ
Mika Piotabare. A champer second cigarro. Zanola toze any pide, Maniga nya by mabe. Go can pidu se gowns on pay south chain about way a poem say Ugo. Nebido leze mabe. Deo nanga jerry let tegu, lep down pile barricme. Dideka, then I time bumaro. Long long yonaga, mamma can, yes can go. Told lay it up for a gun, way out takai nebby. A champer sit a bagale, sit them more in a piku, penny de lu. Lalo mune, pidia bia tawin shi duga, shang kitiko piovare. Sanoila toze any pite, maniga sabi. Lalo mu boga, a champer sit at the sweat tade, lalo muma yes can, sayapa, jone, lavoca, jone go, tola yita for a gunny, wing out takanida pipi. Dine, Sanoila toze at the animale. Lalo mune, mumgan, yes can go, seller, tosis in takanida, sovare. A champer sit at bagado. Lalo muma, sit in a pietinari lonely be, sit them origani le piku, pirari, dosh shall lonely de lu. Lalo mune pidiabia tawin shi duga, pure tabarikme. Akutaka, Jakain bine bamaro. Bonajo munega, sako, book jayago, a champa secondsitaka, you are longjo, missionibi, sana yikariba, koyu, luya, nede, lu, didagan yenye, the range yimit uga, pure vare. Dignes, and I have tons at the enemy, manashina, loka sabi. Ming and chowne machine, secondsi, a theme of boga sitari ha. Sako bok jayago, winya labi, lune, enwego, joa lonjo, misho, piacilate, api. Yarega sanwe, zabarine, sana yekarigo ba, koyu, luya nijare, sobare.
ကျေးရွာတွေကပြည်သူတွေကတော့စစ်ကောင်စီရဲ့တင်းမောရွာနာကလာတာကိုမြင်လိုက်ခတဲ့ကထွက်ပြေးတိန်ဆောင်သွားကြသလိုတချို့မပြေးနိုင်တဲ့ပြည်သူတွေလည်းစစ်ကောင်စီတပ်သားတွေစီမအဖမ်းခံရတာတွေရှိနေတယ်လို့ဒေသခံပြည်သူတို့ကပြောထားပါတယ်ခင်ဗျဒီတစ်ခါရန်ကုန်မြို့မှာတော့အကြမ်းဖက်စစ်ကောင်စီကWBS ဇယိတ်တွေကြီးမြင့်လာပြီးအခက်ခဲတွေတွေ့နေရတယ်လို့ရန်ကုန်မြို့နယ်ပြည်သူတွေကပြောပါတယ်ဒီနေ့ဇန်နဝါရီလ30ရက်နေ့ကစပြီးWBS ကားတွေမှာဘယ်စီစီဘယ်မှတ်တိုင်းကတက်တက်တအူးကိုလေးရာကျက်တိုးမြင့်လိုက်ပြီဖြစ်တယ်လို့WBS ရင်းလိုင်းတစ်ခုရဲ့ဝန်ထမ်းတအူးကပြောပါတယ်အခုလို့WBS လိုင်းကားကိုလေးရာအထိတိုးမြင့်လိုက်တဲ့အတွက်ရန်ကုန်မြို့ကအလုတ်သွားအလုတ်ပြန်အခြေခံလူတန်းစားတွေအနေနဲ
jong. Chicken Lurenzari, Ninegaro, Dita Bobi, Jette, Labube, Shiro de Lu, Jango Muni, Pizuga, Piotabarikme. Okay, Dagar Yong Kitagani, now so Yashi tied the Renego Tinsa Pigaraba, Chishu Pigate, Chisutumari, Chino Nangaba.